ချင်းဟော်ချွေမျိုးနွယ်စုရဲ့စစ်ဆက်ကြောင်းလမ်းမှုကိုပယ်ဖျက်ခြင်းခံလိုက်ရပြီးနောက်မှာတော့ကျမဟာတစ်မျိုးလုံးရဲ့နှောင်ပြောင်စရာအရာဝတ္ထုတစ်ခုဖြစ်သွားခဲ့ပါတယ်။အဖေကလည်းကျမကိုအရှက်ရစရာလို့သတ်မှတ်ပြီးဖျားနာပြီးတည်သွားရင်တော့ဂယုမဆိုင်တော့မဲ့အခြေအနေမျိုးပေါ့။အေးစိမ့်လာတဲ့ဆောင်းရာသီနဲ့တညမှာမိထွေးရဲ့နှိမ့်ဆက်မှုကြောင့်စီးနှင်းတွေထဲမှာဒူးထောက်နေရင်အဖျားတွေအရန်တက်နေခဲ့ပါတယ်။အဲ့ဒီအချိန်မှာပဲလူသက်မင်းသားလို့အမိကျော်တဲ့ခြေထောက်မတန်တဲ့ရှီချိုအိမ်တော်ကသခင်လေးဖြစ်သွားတာနဲ့ကြုံလိုက်ရတာပါကျမဟာနောက်ဆုံးမျှော်လင့်ချက်အနေနဲ့သူ့ရဲ့အင်ဂျီစာကိုဆွဲထားပြီးတုံရီနေတဲ့အတန်နဲ့ကျမကိုလက်ထပ်နိုင်မလားလို့မေးလိုက်မိပါတယ်သူကကျမကိုတစ်ချက်ကြည့်ပြီးညင်သာစွာနဲ့လက်ကမ်းပေးခဲ့တယ်ဒါဟာကျမကိုရွှွန့်နွန်ထဲကနေဆွဲတင်လိုက်တဲ့သူ့ရဲ့အဖြေပါပဲငငယ်ကလေးကကျမဟာချွေမျိုးနွယ်စုရဲ့သားကြီးနဲ့လက်ထပ်ရမယ်ဆိုတာသိခဲ့ပါတယ်ဒါဟာကွယ်လွန်သွားတဲ့အမေချန်ထားရစ်ခဲ့တဲ့နောက်ဆုံးကာကွယ်ပါဒါကြောင့်လဲကျမဟာမိမပြိုလေးတွေတင်ကြားတဲ့အကြောင်းမှာအသက်ပညာဆုံးအောင်စူးစမ်းသင်ယူခဲ့ပါတယ်ဒါပေမဲ့ချွေကြောက်ကကျမကိုလက်ထပ်ဖို့တစ်ခါမစိတ်မကူးခဲ့ပါဘူးကျမ်းမင်းကလေးတခြားမင်းကလေးတွေနဲ့ဘာမှမခြားနာတဲ့သူကိုကျွန်တော်လက်ထပ်ဖို့စိတ်မဝင်စားဘူးလို့သူကဆိုခဲ့ပါတယ်စစ်ဆက်ကြောင်းလမ်းမှုပြပြသွားတဲ့နေ့မှာပဲကျမရဲ့ဘဝဟာဆုံးရှုံးသွားပြီဆိုတာသိလိုက်ရတယ်ဘာလို့လဲဆိုတော့ချွေမျိုးနယ်စုကညင်းပယ်ထားတဲ့မင်းကလေးကိုဘယ်သူမှလက်ထပ်ရဲမှာမဟုတ်တော့လို့ပါပဲเจ้าမှာလဲကောလာဟာလာတွေကပြက်နေတာပေါ့ကြားပြီးပြီလားချွေမျိုးနယ်စုကစစ်ဆက်ထားတာဖျက်လိုက်ပြီးတဲ့ငါသာဆိုရင်တော့အရှက်ရလုံးလို့အဆုံးစီရင်လိုက်မိမှာပဲအဲ့လေဆရာကလည်းလောကကြီးကအမျိုးသမီးတွေအပေါ်မှာတကယ်ကိုရက်ဆက်လုံးပါတယ်လို့ပဲနှစ်သိမ့်နိုင်ရှာပါတယ်အိမ်ပြန်ရောက်တော့အဖျားတွေတက်ပြီးအိမ်မက်ထဲမှာအမေသေးကန်ကြီးပြောခဲ့တဲ့စကားတွေကိုကြားနေမိတယ်အဖေကအချစ်မရှိဘူးမိထွေးကလည်းရက်ဆက်လိုက်မယ်ဒါကြောင့်မင်းကိုယ်တိုင်စူးစမ်းပြီးချွေအိမ်တော်ကိုရောက်အောင်သွားပါဗျဒါပေမဲ့အမေရဲ့ချွေကြောက်ကကျမကိုမလို့ချင်တော့ရင်ကျမဘာဆက်လုပ်ရမလဲဆိုတာကိုတော့အမေမပြောခဲ့ဘူးနော်လို့ကျမပြောလိုက်ပါတယ်အဖေကစိတ်ကူးခွင့်မပေးသလိုမိထွေးကလည်းနှင်းထဲမှာဒူးထောက်ခိုင်းထားပါတယ်ကျမတွေးရလာတဲ့အချိန်မှကျန်ရင်တော့အတွက်ကျမဟာအသုံးမဝင်တော့တဲ့သမီးတစ်ယောက်ဖြစ်သွားပြီဆိုတာသိလိုက်ရပါတော့တယ်အဖျားတန်ကြောင့်တတိတောင်ကောင်းကောင်းမရတော့တဲ့အချိန်မှာလူတစ်ယောက်ရဲ့ဝိယုံစာဟာကျမရှိကိုကျလာပါတယ်ကျမဟာအသက်ကယ်ကျိုးကိုစုပ်ကင်တယ်လို့မျိုးအဲ့ဒီဝိယုံစာကိုအတင်းစုပ်ကင်ထားမိတာပါသူကတော့ဧကရေရဲ့ယုံကြည်ရတဲ့အနီးကပ်လူယုံအားလုံးကကြောက်ရွံ့ရတဲ့ဝင်ကလေးလို့အမည်တွေနဲ့ရှီချိုးကူထမ်းပါပဲသူ့ရဲ့နာမည်ကအတော်လေးပုတ်ဆက်နေပေမဲ့သူကတော့ကျမရဲ့အသက်သခင်ကျေးဇူးရှင်ဖြစ်လာခဲ့ပါတယ်ကျမနေပြန်ကောင်းလာတဲ့အခါအဖေကရှေ့ဆောင်ခန်းမကိုခေါ်ပါတယ်အဲ့ဒီမှာရှီချိုးအိမ်တော်ကပေးပို့လိုက်တဲ့တန်ဖိုးကြီးလက်ထက်လက်ဆောင်တွေနဲ့ပြည့်နေတာပေါ့အဖေကတော့ဒေါသတကြီးနဲ့နင်ကဘလို့တောင်ဒီလိုလူသက်သမားကိုမြှုပ်ဆွဲရဲရတာလဲသူကရန်သူတွေအများကြီးနဲ့ငါတို့မိသားစုကိုတက်ချင်နေတာလားလို့အော်ဟစ်နေပါတော့တယ်အဖေကကျမကိုဒီလက်ထပ်ပွဲကိုညှင်းခိုင်းပါတယ်ပြီးတော့သူ့မိသားစုကအသက်30ကျော်အရက်သမားလူလေးလူနည်းတယောက်နဲ့လက်ထပ်ဖို့စီစဉ်နေတာပါအဲ့ဒီအချိန်မှာပဲရှီချိုးကူထန်ရောက်လာပါတယ်သူကလက်ဆောင်တစ်ခုယူလာခဲ့တယ်အဲ့ဒါကတော့ကျန်းအိမ်တော်ရဲ့သမီးကြီးကျန်းကြောက်ရွှေကိုလှောင်ပြောင်တဲ့သူတွေကိုဝေဖန်တိုက်ခိုက်ဖို့ပါပဲသူကလူကုန်လဲမှာအတိအလင်းကြေညာလိုက်ပါတယ်ကျန်းကြောက်ရွှေဟာငါရှီချိုးကူထန်ရဲ့လက်ထပ်ရမယ့်ဇနီးလောင်မယ်လို့ကြေညာလိုက်ပါတယ်ဘသူမဆိုသူမကိုထိခိုက်အောင်လုပ်မယ်ဆိုရင်ငါနဲ့ရင်ဆိုင်ရလိမ့်မယ်အမတ်ကြီးကျန်းခမရောဘလို့သဘောရလဲလို့သူကအေးစိတ်နဲ့အတန်နဲ့ပြောလိုက်တဲ့အခါမှာတော့တခန်းလုံးတိတ်ဆိတ်သွားပါတော့တယ်